မင်္ဂလာပါရှင်ကျမတို့ဖူးဤနယ်ပါ DV ရွေးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရောင်းမယ်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်မိုးကုတ်မြို့ကိုမန္တလေးဘက်ကနေစစ်ကူလာတဲ့စစ်ကား3စီးစက်တင်ဘာလ18ရက်နေ့မနက်ပိုင်းကမိုင်းဆွဲတိုက်ခိုက်ခံခဲ့ရလို့စစ်ကောင်စီဘက်ကထိခိုက်သေးဆုံးသူတွေရှိရဲလို့မိုးကုတ်အခြေပြုတပ်ရင်းတွေကပြောပါရယ်မိုးကုတ်အခြေပြုတပ်ရင်း1221နဲ့1223ကရဲဘော်တွေကတက်ကူလာတဲ့စစ်ကား3စီးကိုမိုင်းလေးလုံးဆွဲပြီးတိုက်ခိုက်ခဲ့ကြတာပါ။လက်နက်ကြီးနဲ့လည်းပစ်ခတ်ခဲ့ပြီးတော့နှစ်ဖက်အပြန်အလှန်ပစ်ခတ်မှုတွေဖြစ်ပွားခဲ့တယ်လို့တပ်ဖွဲ့တာဝန်ရှိသူကပြောပါရယ်။တက်ခတ်မှုအပြီးမှာစစ်ကားနှစ်စီးဟာကြောက်ထဲမှာမောက်နေပြီးအလောင်းတွေနဲ့လက်နက်တွေကိုစစ်ကောင်စီဘက်ကလာမကောက်ပဲနောက်ပိုင်းမှနိုင်ရေးကူညီမှုအသင်းကားတွေကလာတဲခဲ့ကြတယ်လို့မျက်မြင်တွေ့ရှိတဲ့ဒေသခံတွေကပြောပါရယ်။စစ်ကူတက်လာတဲ့ကားသုံးစီးကိုတိုက်ခိုက်ခံရမှုမှာစစ်သား၈ဦးသေဆုံးပြီး20ဦးထပ်မံထိခိုက်ဒဏ်ရာရခဲ့တယ်လို့လည်းမိုးကုတ်ခြေပြူတပ်ရင်းတွေကထုတ်ပြန်ထားပါရယ်။မိုးကုတ်မြို့မှာစက်တင်ဘာလ10ရက်နေ့ကစတင်ပြီး TNL နဲ့ပူးပေါင်းတပ်ဖြစ်တဲ့မိုးကုတ်ခြေပြူတပ်ရင်းတွေနဲ့စစ်ကောင်စီတပ်တွေအကြားတိုက်ပွဲတွေပြင်းထန်နေတာဖြစ်ပါတယ်ရှင်။နိုင်ငံတော်စူပူလှုံ့ဆော်မှုဆိုင်ရာဥပဒေပုံမှန် 905 ခါခွေနဲ့အမှုဖွင့်ခံထားရတဲ့ရခိုင်မျိုးသမီးများကွန်ရက်ဥက္ကဋ္ဌတော်ညိုအေးကိုစက်တင်ဘာလ17ရက်နေ့ရုံးထုတ်မှာကျမ်းမာရေးမကောင်ဖြစ်လာတဲ့အတွက်စစ်တွေစည်းရုံးကြီးမှအရေးပေါ်စေကူတာမှုခံယူခဲ့ရတယ်လို့မိသားစုဝင်တွေကပြောပါရယ်။ရုံထုတ်လာတဲ့အချိန်သွေးတိုးလာတဲ့အတွက်စည်းရုံးကိုအရေးပေါ်ပို့ဖို့တရားရုံးတာဝန်ရှိသူတွေကညွှန်ကြားခဲ့တာဖြစ်ပြီးစည်းရုံးမှာဓာတ်မှန်ရိုက်တဲ့အခါမှာအသည်းမှာအစီဖုံးရောဂါဖြစ်နေတယ်လို့ဆိုပါရယ်။အရင်ကနှလုံးရောဂါလည်းခဏခဏအမောဖောက်တက်တာကြောင့်စိုးရိမ်ရတဲ့အခြေအနေမှာရှိပြီးအခုတော့စစ်တွေထောင်ကိုပို့လိုက်ပြီလို့မိသားစုနဲ့နှီးဆက်သူတူကပြောပါရယ်။တော်ညိုအေးဟာရခိုင်ပြည်အတွင်းအမျိုးသမီးအရေးတွေကိုတတ်တတ်ကြွကြွလှုပ်ရှားနေသူတဦးဖြစ်ပြီး56နှစ်မြောက်စစ်တွေစံပြေတနာနေ့အောင်မေ့ပွဲအခမ်းအနားကိုတက်ရောက်ခဲ့တဲ့အတွက်ဩဂတ်စ်လ15ရက်နေ့မှာစစ်ကောင်စီကဖမ်းဆီးခဲ့တာဖြစ်ပါရဲ့ရှင်။ထိုင်းဆိုရသည့်အနေနဲ့မြန်မာနိုင်ငံနဲ့ပတ်သက်လို့တိတာထင်ရှားတဲ့မူဝါဒအပြောင်းအလဲတွေပြုလုပ်အောင်မှာမဟုတ်သေးပဲစစ်ကောင်စီနဲ့ဆက်ဆံရေးတွေဆက်ရှိနေအောင်မှာဖြစ်တယ်လို့ထိုင်းမြန်မာအရေးလေးလာသူတွေကသုံးသပ်လိုက်ပါတယ်။ဒီသတင်းကိုတော့စိုးသူအောင်ပေးပို့ထားပါရဲ့ရှင်။အင်းနီရှင်းမြန်မာနိုင်ငံရဲ့နိုင်ငံရေးအကျပ်တဲကိုအရှိတောင်အာရှနိုင်ငံများအသင်းအာဆီယံကချမှတ်ထားတဲ့မူဝါဒတွေအတိုင်းကူညီဖြည့်ရှင်မယ်လို့ထိုင်းနိုင်ငံသားရေးဝန်ကြီးဘမ်ဘရီဖရီတာနုကွန်ကစက်တင်ဘာ15ရက်ထိုင်းသတင်းတောက်တွင်လည်းတွေ့ဆုံတုံပြောကြားလိုက်ပါတယ်မိုးရီစေဝါတရားမဝင်နေဆက်ဖျက်ကျော်မှုလိုမျိုးထိုင်းနိုင်ငံအပေါ်ဓာတ်ရိုက်တက်ရောက်တဲ့ကိစ္စရက်တွေဖြည့်ရှင်ဖို့ထိုင်းနဲ့မြန်မာအစိုးရအဆင့်မြင့်အရာရှိတွေတရားဝင်နဲ့အလွတ်တဘောဆွေးနွေးမှုတွေလုပ်ဖို့လိုအပ်တယ်လို့ထိုင်းနိုင်ငံရဲ့ဝန်ကြီးကမှတ်ချက်ပြုပါရယ်။ထိုင်းအစိုးရအဆက်ဆက်ဟာသူတို့နိုင်ငံရဲ့စီးပွားရေးနဲ့လုံခြုံရေးကိစ္စရပ်တွေကိုဦးစားပေးဆောင်ရွက်ခဲ့တာဖြစ်လို့စစ်ကောင်စီနဲ့ဆက်ဆံရေးတွေရှိနေအောင်မှာဖြစ်ပြီးမြန်မာနဲ့ပတ်သက်လို့တနစ်အသွင်သူတို့ရဲ့မူဝါဒကိုတိတိတသားပြောင်းလဲအောင်မှာမဟုတ်သေးဘူးလို့ဥခွန်ဆိုင်ကသုံးသပ်ပါရယ်။ဒီအချိန်လေးမှာတော့ FPT ဟိုတော့ဖန်ချိဖို့ဆိုတာတော့ဆုံးအောင်မဖြစ်နိုင်ဘူး။ကိုယ်လည်းမဖြစ်နိုင်ဘူး၊ချင်းသေးလည်းမဖြစ်နိုင်ဘူး၊တည်ရုံလည်းမဖြစ်နိုင်တဲ့အခြေအနေဖြစ်ပါတယ်။သို့သော်လည်းပဲဒီဒီဆောင်ကတက်ကြီးကြီးအလတ်အကြိုက်ပဲလိုက်တော့ပဲဒါဟာလေအဲ့လိုပဲအထင်ပဲချင်းချင်းကုန်လို့မရပါဘူး။ဘာဖြစ်လို့လဲဆိုတော့သူတို့ကဖက်ဆံနေတာကအမှားနဲ့ပဲဆက်ဆံနေတာမဟုတ်ဘူး။သူတို့ကဒီဒေတာအတွက်မှရှိနေတဲ့အာတီအန်လည်းဆက်ဆံနေတဲ့နောက်ဘက်ကပါနိုင်ငံပြည်တွင်ဆက်နေတဲ့ခါကျတော့သူတို့ဒီစားတဲ့အကောင်အောင်သူတို့နိုင်ပြတော့မှလုပ်ရမှာဖြစ်ပါတယ်တော်လိုင်းကာလအတွင်းဒီမိုကရေစီအင်အားစုတွေကိုချိန်မုံရေးကိုပဲအဓိကထားခဲ့တဲ့စစ်ကောင်စီဟာမိုးရစ်စေးပြဿနာကိုအာရုံမစိုက်နိုင်တဲ့အတွက်အိန္ဒိယထိုင်းအိန္ဒိယနဲ့တရုတ်နိုင်ငံတို့အပေါ်မှာလည်းရိုက်ခတ်မှုတွေရှိနေတာလို့ဆိုရတယ်အမှန်နိုင်ငံပေးတာဝိဖြစ်ရှင်းမှုရှိတယ်မိုးရစ်စေးဝပြဿနာကအကြောင်းပြကောင်းတဲ့အရာတစ်ခုဖြစ်တာပေါ့အဲ့အဲ့ဒါကြောင့်သူတို့ဘိန်းနဲ့သူဒါကိုတော့သူတို့ကန်ပါပြီ။အဲ့ဒီတော့အခုလောလောဆယ်ပါတော့ကျွန်တော်တို့အာမာဘီဒီမိုကရေစီရရှိရေးဖက်ဒရယ်နိုင်ငံဖြစ်ရေးတော့မကောက်ဘူး။ကျွန်တော်တို့ငင်းငင်းချမ်းချမ်းပြောင်းလဲဖြစ်ရေးဆိုတော့ကျွန်တော်ချိုးပန်းတဲ့သူတွေကတော့ဒီနိုင်ငံကြီးတွေကိုတန်တမာရေးရာအရာကောင်းကောင်းဆက်ဆံဖို့တို့ပါလိမ့်မယ်။တစ်ဖက်မှာလည်းမတူညီတဲ့အမြင်တွေရှိနေပြန်ပါတယ်။ထိုင်းဆိုရသည့်ရဲ့ထုတ်ဖော်ပြောဆိုချက်တွေအရသူတို့ရဲ့နိုင်ငံခြားရေးပေါ်လစီမှာမြန်မာနဲ့ပတ်သက်လို့တက်ကြွပြီးဒီမိုကရေစီဘက်ကိုဦးစားပေးတဲ့ပေါ်လစီမျိုးတိတ်မတွေ့ရဘူးလို့ထိုင်းနိုင်ငံမှာနေထိုင်တာအနှစ်30ကျော်ပြီဖြစ်တဲ့ဒ
Tanyama Mahame Foundation ga Tawin Shidu Umiwe ga Pyo Ware. So, Nengai Policy, Mane Patete Policy Matichuwa ya Tute Pimpia. ကျွန်တော်တို့ကနေရေးအကုန်လာတဲ့ကိုလိုရာလေးလူတွေအတွက်လူတွေရတယ်အော်တိုမက်တစ်ကယ်လီမက်တော့ဒီမှာနိုင်ငံကုလမတ်ပိုင်ဆောင်တာတဲ့ဒီပါတယ်အနာရှင်စနစ်ပေါ်မှာစံကျင်မှုစံကျင်မှုကိုရှင်းဝဖြန့်ကျက်ပြီးတော့ပြန်ပြည့်စနစ်ကိုတာမိုးနေရစွာဒီမှာအရေးပေါ်နေရပါပြီ။နိုင်ငံအစင်းမြေအရာရှိတွေတွေးဆောင်ဆွေးနွေးချက်တွေကိုနှစ်ဖက်တာဝန်ရှိသူတွေလေးစားလိုက်နာကြပါမယ်။ တမတမတ်ကြမှုမရှိတဲ့စစ်ကောင်စီနဲ့ဆွေးနွေးမှုကနေထွက်လာတဲ့ထုတ်ပြန်ချက်တွေကိုလူထုကအတိမတ်ပြုမှာမဟုတ်ဘူးလို့ဆိုပါရတယ်။ဒါကြောင့်ပဲပြည်သူတွေအပေါ်ရရဆက်ဆက်ပြုမှုနေတဲ့အာဏာရှင်စနစ်ရဲ့အနိုင်ကျင့်တပ်ဖြတ်မှုတွေကိုတားဆီးဖို့နဲ့မြန်မာစစ်ရှောင်တွေကိုအကွန်ကြီးပေးတဲ့အတွက်နိုင်ငံတကာနဲ့ကုလသမဂ္ဂကပါဖိအားပေးဆောင်ရွက်တင်ကြအုံမြင့်ဝေရအကြံပြုလိုက်ပါ
ကိုတော့မြန်မာပြည်ရဲ့တရားဥပဒေတွေနဲ့ဖြည့်ဆင်းရမှာဖြစ်ကြောင်းထိုင်းနိုင်ငံအနေနဲ့ကတော့အာဆီယံအသင်းကြီးကချမှတ်ထားတဲ့မူဝါဒ၅ချက်အတိုင်းပဲသွားမယ်လို့ဆိုပါတယ်အရင်ပရာယုအစိုးရလိုမြန်မာအစိုးရနဲ့အလတ်တဘောတွေ့ဆုံဖို့ရှိမရှိဆိုတာနဲ့ပတ်သက်လို့တော့အရေးကြီးတဲ့အခြေအနေပေါ်မူတည်ပြီးအရင်ဆုံးတော့အာဆီယံအသင်းဥက္ကဋ္ဌနဲ့ဆွေးနွေးတိုင်ပင်ရမှာဖြစ်တယ်လို့ထိုင်းနိုင်ငံကြားရေးဝန်ကြီးတက်ကထိုင်းမီဒီယာတွေကိုပြောဆိုထားပါတယ်ကျွန်တော်စိုးသူအောင်ပါဒီဗီယိုမြင့်တန်ကြတဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးကြတာပါကြည့်ရှုနားဆင်ပေးကြတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါရရှင်ကျမတော့ဖူးဤနွယ်ပါ